မင်္ဂလာပါရှင်။ Passion YouTube Channel ကနေပြန်လဲကြိုဆိုလိုက်ပါတယ်။စာရေးဆရာမမွန်မွန်အင်လျာရေးသားခဲ့တယ်။ကြွေမလိုနဲ့ဝေ၊ဝေမလိုနဲ့ကြွေဆိုတဲ့ဇာတ်လေးရဲ့အပိုင်းဆက်လေးကိုဆက်လက်ဖတ်ပြပေးသွားပါမယ်ရှင်။ဒီနေ့ဖတ်ပြပေးသွားမယ့်အပိုင်းလေးကတော့အပိုင်း6ဖြစ်ပါတယ်။နားဆင်ခံစားအားပေးကြပါအောင်ရှင်။ဒီချောင်းရည်တွေနီးနေသမျှမိုးကုံမြို့ကြီးထမင်းမငတ်သေးဘူးလို့အဆိုရှိတယ်လင်းလင်းရဲ့တဘာဝဆိုတာစမ်းကြဲတယ်ဒါ ਉਹ လူတွေကအကျိုးရှိရှိအတုံးချတတ်ဖို့ပဲလိုတာယနေ့ကကိုကြီးကိုကြည်ရသည်မှာလန်လန်ဆန်ဆန်ရှိလာ၏ယခင်ရက်များကဖြူရော်ရော်ဖြစ်နေသောကကိုကြီးအသားများကနေရာအောက်မှာညိုယောင်တန်းလာသည်ရှမ်းပေါင်းမီပေါပွားကိုဝတ်ထားသဖြင့်အသွင်ကထူးခြားနေသည်ရင့်ကျက်သောမျက်နှာကြောင့်သူပြောသောစကားများကိုနားထောင်ရသည်မှာသင်္ကန်းစာတစ်ခုကိုနားယူနေရသလိုပင်ဒါပေမဲ့ချောင်းရည်နီနီနောက်လိုက်ရင်ခိုးရင်နေမိတာနော့နောက်နားမှာရက်နေသောကိုတာကပြော၏မြေကြီးထဲမှရသောဖြုံများကိုခနွဲစေရခြင်းဖြင့်ချောင်းရည်သည်ညီလာရ၏ကန့်သတ်နေမြေမှလွတ်သောနေရာများတွင်မိယိုးဖလာအလုပ်ကိုမစွန့်နိုင်သူတို့အနေချင်းတူကြသည်ထိုနေရာမျိုးတွင်ထောင်ကြောက်တောင်းကြောက်မရနိုင်ဆဲကြောက်ရာကြောက်များသာသို့သောသက်ဆိုင်ရာကအခွင့်မပြုတယံစာတားဆိုတာယရနာတမျိုးတည်းမဟုတ်ပါဘူးကွာတဘာဝကအဆဆာရာရာထုတ်ပေးနေတာပဲကိုကိုကြီးဟာသူ့စိုက်ခင်းတွေကိုကြည်ကာပြော၏လင်းလင်းကညကအိပ်ရေးပြတ်ထားသဖြင့်တန်းဝေလိုက်ပြီးမှကိုကိုကြီးကိုအာနာကဗဇက်ကိုလက်ဝါးဖြင့်ပိတ်လိုက်သည်ကိုတာကရဲသွန်းဒီကိုမျက်ဆောင်ထိုးကဟန့်တားရ၏။ကိုကိုကြီးဒီပန်းမုံလာခင်းနဲ့ဖြတ်လျှောက်သွားကဟိုဟိုဒီဒီစစ်စေးကြည့်ရှုနေ၏။မြို့ထဲမှာရှာရှာပါပါဝယ်စားရသောမုံလာပွင့်ကြီးနှစ်ပွင့်ကိုနှုတ်ယူခဲ့သည်။အမြင့်များကိုမြေတွင်ခါပြီးလင်းလင်းရှိရာသို့လှမ်းပေးလိုက်၏။ကိုကိုကြီးချံကပန်းမင်လည်းမရှိဘူး။အောက်ဘက်မှာစိုက်ထားပါတယ်။စဉ်ကြည့်ပါလား။ကိုတာလိုက်ပြလိုက်ပါကိုကိုကြီးလိုက်ပြလိုက်ပါလားလို့ကိုတာကပြောပြီးတဲပေါ်သို့တက်သွား၏လင်းလင်းကတော့တင်းငုတ်ကလေးတစ်ခုမှထိုင်ရင်းကြံရစ်သည်ကိုကိုကြီးသည်မုံညင်းပင်များကြားမှပေါင်းပင်များကိုကုန်နှုတ်နေ၏ပြီးတော့လင်းလင်းကိုလှဲ့ကြည့်သည်သူတို့နှစ်ယောက်တည်းကြံခဲ့သည့်အတွက်လင်းလင်းကကိုတာကိုချိန်ဆနေမိသည်ကိုကိုကြီးနှင့်နှစ်ယောက်တည်းနေရမှသူကြောက်သည်အကိုကြီးတယောက်ရှိမှအရွယ်ရောက်သည့်ညီမတယောက်အနေကျုံတယ်လို့မျက်နှာအထားရခန့်နေသည်ကိုကိုကြီးဟာသူ့မကြခင်လက်ထက်ရတော့မည်သူပါလားဟုတွေးကစိတ်ထဲမှာရှက်ယွန်းလာ၏ကိုကိုကြီးကလင်းလင်းလက်ထဲမှာမုံလာပွင့်နှစ်ပွင့်ကိုလှမ်းယူသည်လင်းလင်းကဂယုတဆိုင်ပေးလိုက်သဖြင့်သူတို့လက်ချင်းမထီမိကြကိုကိုကြီးကမုံလာပွင့်များကိုတဲပေါ်ရှိကိုတထန်သို့လှမ်းပေးလိုက်ပြီးပြန်လှည့်လာသည်အောက်ဘက်သို့ဆင်းကြရန်အမူအရာဖြစ်ပြ၏ကိုတာကြီးလိုက်ခဲ့လေဟာလင်းလင်းကလှမ်းခေါ်သေးသည်ကိုတာကမကြားချင်အောင်ဆောင်နေ၏လင်းလင်းဒေါပွားသွားသည်အမြဲတမ်းပွန့်ပွန့်လင်းလင်းနေထိုင်လာခဲ့ကြသူတွေမှကိုကိုကြီးနဲ့လင်းလင်းကိုနီးဆက်စီလိုသောသဘောဖြင့်မိသူကားမှလှုပ်ပေးသည့်ပြုမှုမျိုးမပြုကြကိုကိုကြီးကရှေ့မှဆင်းသွားနေ၏လင်းလင်းစိတ်ထဲကငါဘာတွေတွင်းနေမိပါလဲကိုတာကသူ့ဟာသူနေခဲ့တာဖြစ်နိုင်တာပဲဟုတွေးကနောက်မှလိုက်ဆင်းသွားသည်လမ်းမှာမတ်ဆောက်ပြီးမိုးရေတိုက်စားရသဖြင့်အဖူးထစ်များပေါ်နေသည်ချော်လဲမယ်လင်းဖြည်းဖြည်းစင်ကိုကိုကြီးကလှမ်းမကြည့်ပဲလှမ်းတတိပီးသူကတော့ရှေ့မှကျွမ်းကျင်စွာသွားနေသည်ဘေးတစ်ဖက်တစ်ချက်စီမှာရေများတဝောဝောစီစဉ်တံကိုကြားနေရ၏တောင်ဆောင်များတွင်တစ်ပင်ရိုင်းများထူထပ်စွာပေါက်နေကြသည်နေရာတချို့တွင်တစ်ချိန်ကတွင်ဟောင်းများကိုလှမ်းမြင်ရ၏ကြောက်ထွက်သောနေရာတွင်မြေကြီးနီဆွေဆွေကိုတောင်ဆောင်အတိုင်းမတ်ဆောက်ညီညာစွာတွေ့ရသည်ရေနှင့်မျောတိုက်ထားသဖြင့်မြေဆိုင်များသည်ပြန့်ပြူးနေ၏နိုင်ငံပိုင်တွင်းများဖြစ်သည်ဟာပန်းမွင့်နေမနှဲပါလားနှားလိုက်တာကဏမာပန်းနေတစ္ဆာပန်းတွေများကိုကြည့်ကလင်းလင်းကအော်လိုက်သည်
ချော်လဲကြမိဖြစ်သွားတော့လေအချိန်မီထိန်လိုက်နိုင်၏ကိုကိုကြီးကပန်းပွင့်လက်လက်များကိုရွေးခူသည်ဒါရီမခုပဲဒီတိုင်းထားရလိုင်းကိုကိုကြီးတော်တော်နဲ့မနှွမ်းကြပါဘူးလေညားလာတော့လေဦးကျဲဝါကခုပြီးရောက်နာပေါ့ဦးကျဲဝါကကိုကိုကြီးခြံစောက်ဖြစ်သည်လင်းလင်းအောက်တို့ရောက်သွားချိန်မှာကိုကိုကြီးကပန်းပွင့်တော်တော်များများကိုခုပြီးဖြစ်လေသည်တော်ရောပေါ့ကိုကိုကြီး ပန်းတွင်နှမျောစရာကိုကိုကြီးလမ်းမပေးမိကပင်လင်းလင်းကပန်းတွေကိုလှမ်းယူလိုက်၏ဖျားတင်ရတာပေါ့လင်းရဲ့ကိုကိုကြီးအပြောကြောင့်လင်းလင်းလက်များတန့်သွားရသည်ပိုရာလင်းလင်းလက်ပံမော့ထိုစကားပြောစဉ်ကိုကိုကြီးသည်လင်းလင်းကိုမကြည့်ပေလင်းလင်းကတက်ပြင်းလေးကိုသာတိတ်တခိုးချမိ၏ကိုကိုကြီးသည်သူ့ဇနီးလောင်းဖြစ်သူလင်းလင်းအတွက် ပန်းကလေးတပွင့်ကိုတော့မှပန်မပေးထိုက်ဘူးလားအင်းလေဒါကလေချစ်သူတွေမှပြုတ်မှုတတ်ကြတာမျိုးပဲကိုကိုကြီးနဲ့သူကချစ်သူတွေမှမဟုတ်ပါပဲအတက်လန်းသည်အစင်းထက်ပိုရွေခက်၏ဖနက်ကထူ၍မိမိရရမနေနိုင်ကိုကိုကြီးသည်တဆင့်တက်ကလင်းလင်းကိုရက်ဆောင်နေသည်လင်းလင်းတည်တရားဖြစ်နေသည်ကိုကြည့်ကလက်တစ်ဖက်ကိုကံပေး၏ ကိုကိုကြီးလက်ကိုလှမ်းဆွဲပြီးအတော်ပင်အားဆိုင်၍တက်ရသည်သည်ကိုကိုကြီးကလက်များကခိုင်ခန့်မြဲမြံလာသည်ညက်နာကတီကြီးတန့်စင်လျက်ပင်လင်းလင်း၏ရင်ထဲမှနွေးနေ၏ပန်းတွေပေးလေအပေါ်ရောက်တော့ကိုကိုကြီးကပန်းများကိုလှမ်းယူကရှေ့မှသွားနေသည်ပိုတာသည်တဲပေါ်မှနေ၍သူတို့ကိုလှမ်းကြည့်နေလေသည်လာကြဟေ လဖက်ရီတောင်းဦးကျွဲဝါကရင်းနှွေးချက်နှင့်ကောင်းငင်းမောက်ပူကိုပြင်ဆင်ထား၏ကိုကိုကြီးရဲ့ချံကိုသဘောကျရလာလင်ပိုတာကပန်းများနှင့်မုံလာနှစ်ပွင့်ကိုအသင့်ယူကအိတ်တစ်ခုတွင်ထည့်ရင်မေးသည်လင်းလင်းသည်ကိုတာစကားကိုပြန်မပြောနိုင်သေးပေရှွန်းထဲမှာတက်လာရသဖြင့်ခြေထောက်များပေနေသည်ကိုငုံကြည့်နေ၏အောက်မှရေရှိတယ်လေသွားစေးလိုက်ပါလား လင်းလင်းကတဲအောက်သို့ပြန်ဆင်းမည်ပြုသည်အခုပဲပြန်ကြတော့မှာကိုကိုကြီးအပြောကြောင့်မဆင်းဖြစ်တော့တဲပေါ်သို့လုံလုံလန်းလျှမတက်ပဲခြေထောက်ကိုကပြင်းတို့ချာကထိုင်၏အေးအေးစေးစေးနေပါဦးလားကိုကိုကြီးရဲ့ကောင်းငင်းပေါင်းစားကြပါဦးလင်းမစားနိုင်တော့ဘူးမက်ကြည့်ဝင်းတို့အိမ်ကစားခဲ့ပြီးပါပြီလင်းလင်းသည်ပေးကြံနေသောခြေထောက်များကိုငုတ်ကာတကြီးကြီးဖြစ်နေလေသည် ဒီလိုဆိုလဲပြန်ကြမယ်လေကျွန်တော်တပတ်ခါမှလာခဲ့တော့မယ်ဦးကျွဲဝါမုံညင်းတွေခူထားလိုက်ပါအေးကိုတာကြီးကောင်းညင်းမောင်းတွေအိမ်ဖို့ထည့်ယူသွားအောင်လင်းလင်းသည်ရှေ့ဆုံးမှဆင်းလာခဲ့၏ရှုံးပေပေတဲသူပြန်လျှောက်ရမည်ဖြစ်တော့လဲမနေနိုင်သဖြင့်ဝါရီတယောက်အောက်တွင်ခြေထောက်ကိုခံကစေးချပစ်သည်စော့စော့ကကိုကိုကြီးပြောကြောင့်မစေပဲအောင့်ထားခဲ့ရခြင်းဖြစ်၏လင်းလင်းသည် သူ့ကိုကြည့်နေတော့ကိုကိုကြီးကိုမလုံမလဲပြန်ကြည့်ကမနေတတ်ဘူးကိုကိုကြီးရဲ့ရားတယ်ဟုပြောလိုက်မိသည်ကိုကိုကြီးကခလေးဆန်သောလင်းလင်း၏အမူအရာလေးကိုစိုက်ကြည့်နေ၏လင်းလင်းကတက်ကတူចောင်းသူကြီးကိုခြံဆိုင်စားလို့တော့မဖြစ်တော့ဘူးထင်တယ်သူတို့နှစ်ယောက်၏အနာဂတ်ဘဝကိုရည်ရွယ်ပြီးပြောလေသည်လားဟုတွေးကလင်းလင်းမျက်နာကညည်းရဲသွားသည် အထူးသဖြင့်ကိုကိုကြီးနှုတ်ဖြားမှဒီတို့သောစကားမျိုးပြောသည်ကိုလင်းလင်းနားမထောင်ရဲပေ။ရှက်လဲရှက်လာသည်။ကြောက်လဲကြောက်လာသည်။သူ့ဖြစ်ကိုလဲသူတွေးကရဲခြင်းမိ၏။ကိုကိုကြီးနဲ့သူတို့သည်မကြာမီလက်ထက်ကြတော်မူသူတွေပဲ။ဒီနောက်တော့အတူပေါင်းသင့်နေထိုင်ကြရမည်။ဘဝကိုအတူရင်ဆိုင်ကြရမည်။ခြံဆိုင်စားလို့ရပါတယ်ကိုကိုကြီးရဲ့ ချန်နဲစင်းတဲ့ခါဆင်းလိုက်ပြီးတော့ခြေထောက်စီအဲ့ဒါဘာဖြစ်လို့လဲလင်းလင်းကသူ့အလေတိုင်းလက်ဖြစ်သဘင်ကိုထိုးတက်ရင်ပြောသည်နှစ်ဘူးပေါ်မှဆန်စလေးများသည်အထက်သို့လန်နေ၏နုနယ်သောမျက်နာကပုံမူပေါ်လွင်လာသည်ဘာမှပုံနေနဲ့ကိုကိုကြီးရဲ့ကိုကိုကြီးကချန်ထဲမှာတကုန်းကုန်းနဲ့လှုပ်နင်းဟာကားတစ်စီးနဲ့ရှောက်လဲစက်တောင်ရိုက်ရေကူးဒီလိုပဲဖြစ်မှာပဲ ကိုတာကနောက်မှဝင်၍နှောက်လိုက်သဖြင့်လင်းလင်းစိတ်ထဲက
ကိုတာပြောတာနဲ့ကိုကိုကြီးကတော့ပို့ပြီးအထင်သေးသွားမှာပဲဟုတွေးပူလိုက်မိ၏ငါနဲ့နော်ဘာကြောင့်များမင်းကလေးပီတောင်အနေထိုင်ပြောဆိုမတက်ပါလဲဟုစဉ်းစားနေမိ၏ဟောမိုးရတော့မယ်ထီးကတလက်သေးကျွန်တော်ကမိုးကဆောင်ပြီးပြေးတော့မယ်နော်ကိုတာသည်ပြောပြောဆိုဆိုရှေ့မှတုတ်တုတ်လျှောက်သွားလေသည်မိုးကတဖွဲနှစ်ဖွဲကြလာ၏ဒီလောက်မိုးများတော့မမှုပါဘူးတခါတလေလင်းတို့တငယ်ချင်းတွေနဲ့မိုးရေထဲမှာရှောက်နေကြကိုကိုကြီးရဲ့သိပ်ပျော်စရာကောင်းတာပဲကိုကိုကြီးဟာသူ့ဤယောက်ျားသောခောက်ထီးကြီးကိုကိုင်ကမဖွင့်သေးပဲဆက်လျှောက်လာကြသည်လင်းလင်းသည်မိုးဆက်များကိုမော့ကြည့်ကကလေးငယ်တယောက်လိုတွတ်တွတ်လက်လက်ပြေးလျှောက်ရေးသွား၏ကိုကိုကြီးကတော့အုတ်ထင်းသူသူကြီးတယောက်လိုနောက်မှသဘောကျစွာလိုက်လာခဲ့လေသည်သူတို့နှစ်ယောက်ကိုကြည့်ရသည်မှာချုပ်ချယ်တတ်သောအကိုကြီးတယောက်နှင့်နှဲ့စိုးဆူတတ်သောညီမလေးတယောက်ကဲ့သို့ပင်ဒီကနေ့အဖို့လင်းလင်းသည်ခါတိုင်းထက်ပျော်ရွှင်မြူးတူးနေသည်ကတော့အမှန်ပင်လန်လန်ဆန်ဆန်ပျော်ပျော်ရွှင်ရွှင်နေတတ်သောဒီစားကလေးသည်အလိုတယောက်ပြန်လဲခိုးဝင်လာကြ၏ဒီလိုသဘာဝရှုခင်းတွေကိုမြင်ရရင်တငယ်ချင်းတွေကတိတ်တဘောကြမှာကိုကိုကြီးရဲ့အေးခင်ဆိုတဲ့တငယ်ချင်းအားလီတိတ်ကပြာဆန်ကျင်တာလင်းတို့ကတော့သူ့ကိုဘဲဦးလိုပဲခေါ်တယ်ကိုကိုကြီးသူ့ကိုတခါတွေ့ဘူးတယ်မဟုတ်လားယင်လင်းလင်းကပဝင်းကျင်ကိုကြည့်ရင်ကိုကိုကြီးဘက်သို့လှဲ့မေးလေ၏ဟိုအသားညိုညိုကောင်းမလေးမလားလင်းလင်းကကိုကိုကြီးပြောပုံကိုသဘောကျစွာယဉ်မိသေး၏ဘဲဦးကိုများကောင်းမလေးတဲ့ဒီလိုဆိုလင်းလင်းလဲကောင်းမလေးပဲပေါ့ဒါကြောင့်တငယ်ချင်းတွေကကိုကိုကြီးကိုဘာတော်80ပုဂ္ဂိုလ်ကြီးလို့ပြောကြတာပဲကျင်းစရာကောင်းတယ်လဲသတ်မှတ်ကြသေးတယ်ကိုကိုကြီးကရောဘာကြောင့်ဒီလောက်တောင်အင်ဒရီကြီးနဲ့နေရတာလဲသူတို့ပြောလဲပြောစရာသို့တော့ကိုကိုကြီးရှာရှာပါပါအပြုံးမျိုးကိုတော့လင်းလင်းနှစ်သက်ကြီးကိုကိုကြီးလင်းတို့ချောင်းကြီးဘက်သွားရအောင်လားယင်ဒီနေ့မိုးရွာတယ်လင်းရဲ့သွားလို့မကောင်းဘူးမိုးဆက်များကပုံမိုးတိတ်သေးလာ၏ကိုကိုကြီးသည်သူ၏ကြီးမားကျယ်ပြန့်သောထီးကြီးကိုခလုံးနှဲ့၍ဖွင့်လိုက်သည်လင်းလင်းပေါင်းသိမ့်ခဲ့မှုသည်ယောက်ျားလေးမိတ်ဆွေများထဲတွင်ထီးဆောင်လေးရှိသူတယောက်မှမမြင်ဘူးပေကိုခင်မအောင်ဆိုလျင်မိုးရီထဲမှလမ်းလျှောက်နေသည်ကိုမကြာခဏမြင်ရဘူး၏ထီးကြီးယောက်ျားလေးတို့ဤအစဉ်တစားပလာမဟုတ်တလို့ပင်တွတ်တွက်လျှောက်နေသောလင်းလင်းဤနောက်သို့ကိုကိုကြီးကအမိလိုက်၍ထီးကိုမိုးပေးလေသည်လင်းလင်းကိုလုံကြုံအောင်ဆောင်းပေးရသဖြင့်ကိုကိုကြီးကိုတချမ်းသည်မိုးရီများဖြင့်ဆူရွှဲလာ၏ကိုကြီးဆူကုန်ပြီကိုကိုကြီးကိုလုံကြုံစေသောငါလင်းလင်းကလူချင်းတိုးကပ်ပေးလိုက်ရသည်ကိုကိုကြီးလက်တစ်ဖက်ကလင်းလင်းပခုံးမော်တို့အလိုလျောက်ရောက်လာကြသည်ကိုကိုကြီးမျက်နာကမြည်တို့မြမပြောင်းလဲလင်းလင်းဤပခုံးစုံပေါ်မှာတင်ထားသောကိုကိုကြီးဤလက်ခုံပေါ်သို့မိုးဇက်တို့တဖြောက်ဖြောက်ကျနေ၏ရွာထဲသို့ဝင်လာတော့ကိုကိုကြီးသည်သူ့လက်ကိုမတိမတာဖြုတ်ချလိုက်၏မိုးရွာခိုက်ဖြစ်၍လမ်းမထက်တွင်လူသူကင်းရှင်းလျက်ရှိ၏ရွာ၏ပတ်ဝန်းကျင်မှတောင်ဆွဲတောင်နှမ်းတို့သည်မိုးရီမှုံများကြားတွင်ပွဲပြောက်လူလူဖြစ်နေ၏အိမ်ရှိရောက်တော့လင်းလင်းကထီးရိမ်မှထွက်ကာအိမ်ထဲသို့အပြေးကလေးခိုဝင်လိုက်၏လုံကြီးအောင်နာတွင်ရေများစီးကျနေသည်ကိုကြည့်ကာအမတ်တမဲ့လုံကြီးစကိုလယ်၍ညှစ်ချလိုက်သည်ပြီးမှကိုကိုကြီးကိုမော့ကြည့်ကာပြုံဖြဲဖြဲလှုပ်ပြမိ၏ကိုကိုကြီးကခက်အေးအေးပင်ကြည်နေသည်အိမ်ထဲရောက်တော့လဲလိုက်ပေါ်လင်းရဲ့ဟုတ်ကဲ့လင်းလင်းကရိုရိုတေတေဖြေကအိမ်ထဲသို့အိမ်တွေရရလှမ်းဝင်ခဲ့သည်ဟောမောင်နှမတွေမုန်းမိလာကြပြီခုပဲကိုတာကိုထိတက်လက်နဲ့အကြိုလွတ်မလို့ရပါတယ်မမေခင်လင်းလင်းညနာမှာရှက်ရိတ်ရှက်သွေးမှုန်လျက်ရှိသည်မြည်သူကမှသူကိုဂယုတဆိုင်အကဲခတ်နေသည်မဟုတ်ပါပဲအဘဲကြောင့်ရှက်ရှက်နေရသည်မသိအပေါ်တက်သူပြေးတက်ခဲ့ပြီးအင်းကြီးလုံးကြီးလဲ၏
จะเป็นยังไงด้วยมูซาโตมีคนเลี้ยงสีดอเลยมาตัวดอเบียนเปลี่ยนสิ่งเกี่ยอีเอาด้วยเนาะมีเมคินดีมีด้วยโบโก้สบายวันน่าดูช่วยเลี้ยงสีอีก็โกยดีเขาส่งหน่วยเทโก้สักชาเนี่ยเลี้ยงยังสว่าเส้นลาดอเลี้ยงโก้เลี้ยงสีอีถ้าไม่สบายด่ามีเมคินเอเลี้ยงก็กลับใช้มาหัวมาใช้ดีเบียเปลี่ยนเลยดีอาลงสิ่งเดิมเบลี หน่วยตัวขนาดไทยแล้วกูกูยีอนาโดยาวลาดีลิลลี่ยี่มีนาลีกูอัตย์ชาจีดีลิลลี่ก้าเยี่ยมยาคงนารอมีตัวชีเซกูกูยีอ่ะเอเซดอลีดันพีเปียวอีมีนาบัวยีซาจุยตัวพี่ไลออนลีลินน่าจะพังกูเสร็จแล้วสองสามปีบ้างเช่นแต่ส่งที่น่าเสียนไปแก่จ่าเลยแต่อุดยาวเชนซิโกเจ้าจูมีนาจีเบติมาเลยเช่น